စဉ်းစားကြည့်ပေါ့ကိုတစ်ဖက်သားကရန်လုံနေပြီဆိုလို့ရှိရင်အဲ့ဒီရန်လုံနေတဲ့ပုဂ္ဂိုလ်ကိုအထူးတလဲဩဒိတမေတ္တာ special ထားပြီးတော့အဲ့ဒီပုဂ္ဂိုလ်ကိုမေတ္တာပွားပေးလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာတနေ့ကျတော့ပြောင်းလဲလာဒါလက်တွေ့ဖြစ်တာကိုနိုင်ငံရခြားတိုင်းတစ်ပါးရောက်ပြီးတော့အလုံးလုံးနေတဲ့ဒကမာကြီးတယောက်ကရှောက်ဘူးတယ်ဘုန်းကြီးတို့သူနိုင်ငံခြားထွက်သွားတဲ့အခါကျတော့နိုင်ငံခြားမှာအလုံးလုံးလှုပ်ဖို့ကြိုက်ပဲအမျိုးသမီးတယောက်ကသူ့ကိုအမြဲတမ်းရန်လုပ်တယ်ဘယ်လိုမှအဆင်ပြေအောင်နေလို့မရဘူးတဲ့သူ့မြင်လို့ရှိရင်အမြဲတမ်းရန်လုပ်နေတယ်အဲ့ဒါဘာတော့မဖြစ်တော့ဘူးဘယ်လိုမှသူ့သဘောလိုက်ပြောလို့လည်းမရဘူးဘယ်လိုမှသူ့အပေါ်မှာမကောင်းတော့နောက်ဆုံးမှာကဲမေတ္တာပို့ရင်ကောင်းမှာပဲလို့ဆိုပြီးတော့အဲ့ဒီအမျိုးသမီးကိုနေ့စဉ်နဲ့မျှမပြတ်မကွက်အမြဲတမ်းညတိုင်းနာနဲ့တိုင်းအထူးမေတ္တာပို့လိုက်တာတလားလောက်နေလိုက်တဲ့အခါကျတော့အခင်ဆုံးမိတ်ဆွေဖြစ်သွားတယ်နော်ဒါမေတ္တာစွမ်းအားရဲ့ပြောင်းလဲပေးတာကိုယ်တိုင်လည်းပဲခုခံစွမ်းအားတွေတအားတက်လာမေတ္တာပို့လိုက်တဲ့အချိန်ကစပြီးတော့သူ့ပေါ်မှာမုန်းတဲ့စိတ်တွေပျောက်သွားတစ်ဖက်သားကလည်းပဲသူ့ပေါ်မှာမမုန်းတဲ့စိတ်တွေမုန်းတဲ့စိတ်မရှိဘူးဆိုတာသိလာတဲ့အခါကျတော့ခင်မင်တဲ့စိတ်တွေဝင်လာ